ဟုတ်ကဲ့မင်္ဂလာပါကျွန်တော်ဒီနေ့မီနီရီဗျူးလုပ်ပေးခြင်းနဲ့ပစ္စည်းလေးရတော့ယိုရီးယားနိုင်ငံထုတ်ယိုရီးယားဘရန်တစ်ခုဖြစ်တဲ့တိုဆာကာကထုတ်တဲ့ NB411 2 stroke breaker ဒါတတိယဖြစ်တော့ကျွန်တော်မျက်ရမ်းဆက်မျက်ဖြတ်ဆက်ကလေးပါဒါဆိုရင်တိုဆာကာကထုတ်တဲ့ NB411 ကပုံမှန်ဈေးကွက်မှာရှိတဲ့တာမန်ကျွန်တော်တို့ RBC411U တွေတဲ့ RBC411 model တွေနဲ့ဘာတွေမတူပွဲပြားသွားတာလဲဆိုတာကျွန်တော်နဲ့တူတစ်ချက်အနည်းငယ်ကြည့်ကြည့်လိုက်ကြအောင်နော်ဒီမှာဆိုလို့ရှိရင်လည်းကျွန်တော်ဓာတ်ကတော့သူ့ထဲမှာတုံထားတော့အဝိုင်းမှာဗမာဆိုရင်ကျွန်တော်ဖြတ်ထားတုံချောင်းပါမယ်ပေါ့နော်လုံးဝတောင်းတောင်းတင်းတင်းရှိတယ်လုံးဝထူထူထဲထဲရှိတယ်ဗျနော်ဒါသူ့ထဲမှာပါတယ်ပေါ့နော်နောက်တစ်ခုကတော့ကျွန်တော်ဒီ black wine ဆိုလို့ရှိရင်လုံးဝဟိုဘယ်ကောင်ကြည့်ကြည့်ပါလုံးဝချက်ချက်နာနာရှိတယ်လုံးဝမိုက်တယ်ဟိုပုံမှန်ကျွန်တော်တို့ two stroke တွေမှာတွေ့ရတဲ့ black white မျိုးတွေထက်အများကြီးကောင်းတယ်ဗျ။တူစာကာကတော့ကျွန်တော်တို့ဒီ engine နဲ့ပတ်သက်တာဆိုရင်တော့ဆရာကြတယ်လို့ပြောလို့ရတယ်။လူကိုယ်တိုင်ကလည်း engine နဲ့ပတ်သက်တဲ့ဟာကိုပဲ specialize ထုတ်ပြီးတော့ two brand အနေနဲ့တိဆောက်တာပေါ့နော်။နောက်တစ်ခုကတော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒီမှာတွေ့ရဖုံးနေပြီးသွားရင်ဒီမှာ black black ဆိုလို့ရှိရင်လည်း mic တယ်ဗျ။နော် black ဆိုလို့ရှိရင်လုံးဝ quality black ကိုထည့်ထားပြီးတယ်နော်။နောက်ချက်ကပါလဲဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင်ကျွန်တော်ဘလောက်တုံးရဲ့မှတုံးထားတဲ့ material ဆိုလို့ရှိရင်လည်းပေါ့ပေါ့ပါပါနဲ့ density မြင့်တဲ့ material ကိုတုံးထားတယ်နောက်တစ်ခုကတစ်ခုနဲ့တစ်ခု join set တွေမှာဆိုလို့ရှိရင်လည်းဒီဟာတဲ့ပုံစံမျိုးမတွေ့ရဘူးလုံးဝဘယ်လိုခေါ်လဲမိုးတွေကလုံးဝကွက်တိဖြစ်အောင်သူလှုပ်ထားပြီးတော့တစ်ခုနဲ့တစ်ခုကိုချိတ်ဆက်ထားတာကိုတွေ့ရတယ်ဗျနောက်တစ်ချက်ကတော့ကျွန်တော်ဒီမှာဆွဲအုံမှာဆွဲအုံဆိုလို့ရှိရင်လည်းတော်တော်ထူထူထဲထဲရှိတယ်ကျွန်တော်တို့ကော်ကိုတုံးထားတယ်နောက်ဆွဲအောင်ရအကျိုးဆိုလို့ရှိရင်တောင်းတောင်းတင်းတင်းရှိတယ်ဗျเนาะဒီမှာဆိုလို့ရှိရင်ကျွန်တော်တိုဆာကာပါတိုဆာကာကတော့ကျွန်တော်တို့ယူရီးယားဘရန်ယူရီးယားနိုင်ငံထုတ်ကိုမှာဒီမှာမော်ဒယ်နံပါတ်ကတော့ NB411 မှာတိုဆာကာကကျတော့ကျွန်တော်တို့ post out မှာဆိုလို့ရှိရင်လည်း3 model ထွက်တယ်ဗျ GR35 GT35 GK35 ဆိုပြီးတော့ဟို3မျိုးထွက်တယ်ဗောနော်နောက်တစ်ခုကနောက်ဆုံးထွက်တဲ့ model ဆိုသူက4မျိုးတော့ထွက်တယ်ဗျ GT50 ဆိုပြီးထပ်ထွက်တယ်ဒီ2 stroke မှာဆိုရင်ကျွန်တော်တို့ RBC411U ရှိတယ် RBC411 ရှိတယ် NB411 တော့သူ့ရဲ့2 stroke ထဲမှာအမြင့်ဆုံးနဲ့ premium အဆန်ဆုံး model ပါเนาะနောက်တစ်ခုကတော့ဒီမှာဆိုလို့ရှိရင်လုံးဝဒီလေစကားပုံစံမျိုးတွေဆိုလို့ရှိရင်လည်းလုံးဝမိုက်တယ်ဒီမှာဆိုရင် carburetor သူ့ထဲမှာတုံထားတဲ့ဒီ nut ကလေးတွေအားစစနစ်ကြတယ်ဗျเนาะဒါတော့အောက်တောက်တိုင်းပါเนาะပြီးတော့ရင်ဒါကတော့ကျွန်တော်တို့ C ထည့်တယ်တိုင်ပြီးဒီဇိုင်းမိုက်တယ်ထူထူထဲထဲရှိတဲ့ကောင်အောင်တုံထားတယ်ဒါ C chain နဲ့ဟာပါနောက်တစ်ချက်ကတော့ဘာလဲဆိုကျွန်တော်တို့ဒီမှာ liver guy liver guy မှာဆိုလို့ရှိရင်သူကဒီမှာဆိုရင်ကျွန်တော် container ကနှိပ်ထားခြင်းလဲဆိုလဲနှိပ်ထားလို့ရတယ်ပုံစံမျိုးခလုတ်ကလေးပါတယ်ဘာလို့ဆိုတော့ခါကြလို့ရှိရင်ကျွန်တော်တို့ကဓာကြီးကိုဆွဲထားcontainer ဆွဲထားဖို့အတွက်ဟို post load တွေမှာမပါလိမ့်မရှိဘူးဒီကောင်ကတော့ container ဆွဲထားခြင်းလေဆိုရင်เนาะဒီမှာဆိုရင် container ဒီ liver ကိုတောက်ချောင်ဆွဲထားလို့ရတယ်ဒီပုံစံမျိုးပါเนาะပြီးလက်ကင်မှာဆိုလည်းသူက rubber ဒီမှာဆိုလို့ရှိရင်အရင်မမလုံးမပြောလုံးတဲ့ဟာမျိုးကိုတုံထားပေးတယ်ဗျာကဲနောက်တစ်ခုကတော့ကျွန်တော်တို့ဒီမှာဆိုရင်လူထဲမှာကတော့ဒါလွယ်ကျိုးပေါ့เนาะဘေးလွယ်ကျိုးပြီးတော့လို့ရှိရင်မြက်ကတူပါတုံထားတယ်ကျွန်တော်ဓာတ်ကောင်းအောင်နေနဲ့ဝင်ရိုးဆိုင်ကလည်းဝင်ရိုးဆိုင်ဆိုလို့ရှိရင်လည်းကျွန်တော်တို့28မီလီမီတာအပြည့်အုံမှာကျွန်တော်တို့ဝင်ရိုးရဲ့ဒုကလည်းတော်တော်ထူတယ်နောက်တစ်ချက်အတွင်းဝင်ရိုးနဲ့အပြင်ဝင်ရိုးကိုလည်းတေချာစနစ်တစ်ချက်ရွာပါးကြီးနဲ့ချုပ်ထားပေးတယ်ဗျနောက်တစ်ခုကဓာတ်ကောင်းနေဆိုလို့ရှိရင်လည်းထူထူထဲထဲတောင်းတောင်းတင်းတင်းရှိတယ်ဗျကဒါဆိုလို့ရှိရင်တော့ကျွန်တော်တို့တူစာကာကထုတ်တဲ့ NB411U 2 stroke premium sun နဲ့ကျွန်တော်တို့မြေရန်ဆက်တဏီယာဖြစ် brush cutter လေးကိုဝယ်ယူမယ်ဆိုလို့ရှိရင်တော့ကျွန်တော်တဲကူမြန်မာရဲ့အယောင်ပြာကန်ဖြစ်တဲ့အမှတ် 24C မှာကြည့်ကြည့်လမ်းကျွန်တော်လမ်းနဲ့ပြည်လမ်းကြားစမ်းကြောင်းမြို့နယ်ရန်ကုန်မြို့ဖုန်းနံပါတ်ကတော့39963414လေးကိုပိတ်ရမရှိဆက်တွေ့ဝယ်ယူနိုင်လို့ Viber ဖုန်းနံပါတ်များဖြစ်တဲ့39462000931 39462000935နဲ့39462000936တို့ကိုလည်းဆက်တွေ့ဝယ်ယူနိုင်ပါတယ်ခင်ဗျအသေးစိတ်ကိုတော့တဲကူမြန်မာရဲ့ website link ဖြစ်တဲ့www.taekomyanmargroup.com မှာလည်းဝင်ရောက်ကြည့်ရှုလေ့လာနိုင်ပါတယ်အားလုံးကျေးဇူးတင်ပါတယ်